မင်္ဂလာမနက်ခင်းပါရှင်နေပြည်တော်မူလဝတ္တနယ်ဆလားဗီရာညွှန်ကြားမှုဦးစီးဌာနမှ2024ခုနှစ်ဧပြီလ23ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မူလဝတ္တသတင်းများကိုတင်ပြပါမယ်ရှင်ဒီကနေ့မနက်6နာရီခွဲချိန်တိုင်းရွာရရှိခဲ့တဲ့အနေအဆပူချိန်များမှာနေပြည်တော်မှာ28ဒီဂရီဆယ်စီယပ်82ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ28ဒီဂရီဆယ်စီယပ်82ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုးရူးမှာဖဲ့ဝင်ရရှိတဲ့ပုံရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်နှင်းငယ်မှာတိမ်သင်တင်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာတိမ်နှင်းငယ်မှာတိမ်သင်တင်ဖြစ်ထွန်းနေပြီးကျယ်ဒေသတွေမှာတိမ်သင်တင်မှာတိမ်ထူထပ်နေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်နှင်းငယ်မှာတိမ်သင်တင်ဖြစ်ထွန်းနေပါတယ်။မြမပင်လယ်ပြင်မှာလှိုင်းနှင်းငယ်မှာလှိုင်းသင်တင်ရှိပါမယ်။လှိုင်းမြင့်မှာမြမကဲရိုရန်တချောင်းနဲ့ကဲလိုပင်လယ်ပြင်တို့မှာ၄ပေမှာ9ပေခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေထိခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးနဲ့ရှေ့ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ဆုံးရွာပြီးရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်အေရယူတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတိမ်အထင်အင်ဖြစ်ထွန်းပါမယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်အထင်အင်ဖြစ်ထွန်းပါမယ်။အမြင့်ဆုံးပူချိန်မှာ40ဒီဂရီဆယ်စီယပ်104ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေဒီမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတိမ်အထင်အင်ဖြစ်ထွန်းပါမယ်။အမြင့်ဆုံးမူချိန်မှာ39ဒီဂရီဆယ်စီယပ်102ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေဒီမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတိမ်အထင်အင်ဖြစ်ထွန်းပါမယ်။အမြင့်ဆုံးမူချိန်မှာ43ဒီဂရီဆယ်စီယပ်109ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးထပ်ပိုင်းရှမ်းပြည်နယ်၊မန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တို့မှာနေရာကွက်ကြားမှာနေရာကျဲကျဲမိုးထချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှဖျားစမ်းမချမ်းသာကြပါစေရှင်။